ကဘာကအန်အိုးဖွဲ့ရတက်တော်ရင်လည်းပြည့်နေနေပါရင် တချို့ကမတိရတယ်လို့တချို့ကတော့တန်ဒရီအဖြစ်တတ်မှတ်ထားကြပါရင်ဒါပေမဲ့ဒီကံကောင်းတဲ့လူကသူ့ရဲ့အရေးတကြီးအကူအညီလိုအပ်နေတဲ့တန်ဒဝီလာတက်တော်ဆီကနေကိုရီကိုတာစားတစားောင်းရရှိခဲ့ပါရင်ဆရာလီယိုနယ်ဖရော့ကတက်တော်အတိတ်တွေရှာဖွေတွေ့ရှိလို့တဲ့စိတ်ကြီးမားတဲ့လူငယ်တစ်ယောက်ဖြစ်ပါရင်သူ့ရဲ့ပင်ကိုစွမ်းရင်လည်းစူးစားအာထုံမှုတွေရှိပြမယ်လေအတိအမှပြုမခံရပါဘူးဒီကနေ့မှစတော့ပင်လေတက်တော်တကအနောက်ကိုလိုက်ခဲ့ကြပါရင်သူ့ရဲ့လက်ထောက်ဖြစ်သူမစ္စတာလင်းကနေဝင်နေပြီးဖြစ်လို့လက်လျှော့လိုက်တော့ဟုတ်သူကိုပြောပါရင် လီယိုနယ်ကစိတ်မ耐လို့ပြည့်ပြီးတခြားသူတွေပြောတာကိုလည်းခုမဆိုင်ပါဘူး။နေရာမှန်ကိုရောက်တဲ့ချိန်မှာပဲအထူးပင်လေတက်တော်ကဆွဲဆောင်ဖို့အတွက်ဂေါ်လာဟာလာဝေအတိုင်းသူကတခြင်းကိုတိခတ်လိုက်ပါရင်းဒါကအစစ်အမှန်မဟုတ်ဘူးလို့ထင်နေရပေမဲ့လောအပ်စန်းကျင်တဲ့ပင်လေတက်တော်ကအမှန်တကယ်ကိုရှီလိုနေတာပါ။သူကရည်အပေါ်တက်လာခဲ့ပြီးလူတားဝေကို၆လန့်ဖို့အတွက်စူးစမ်းပါရင်းလီယိုနယ်ဟာကြောက်ဖို့ထက်ပုတ်ပြီးစိတ်လုံရှားနေခဲ့ပါပြီ။သူကငါးကိုဂျိုးနဲ့ရှိလိုက်ပြီးမစ္စတာလင်းကို깟ခိုင်းလိုက်ကာဓာတ်ပုံရိုက်ပါရင်း ငါကဒရွားထွက်ကမစ္စတာလင်းကိုပစတ်အထဲဆွဲတွင်းလိုက်ပါလိယိုနယ်ကတော့လုံမကူမထိတ်လန့်ပဲသူ့ရဲ့လက်ထောက်ကိုကယ်တင်ဖို့ရည်အထဲခုန်ချပါပြီးသူတို့လီအပေါပင်ရောက်သွားခဲ့ပြီးတော့ငါကသူတို့ကိုရည်အထဲကနေတွန်းထုတ်လိုက်ပါပြီးကဲမကောင်းဆောင်နေပဲကင်မရာကလည်းပြက်စီးသွားတဲ့အတွက် တူရဲ့အထောက်အထားပြတ်ဆုံးသွားခဲ့ပါပြီလီယိုနယ်ကနောက်ထပ်ဓားပုံတပုံရနိုင်ဖို့အတွက်ပင်လေထဲပြန်သွားရန်ပြင်ဆင်နေခဲ့ပေမယ့်မစ္စတာလင်းဟာသူ့ရဲ့အတက်ကိုနှိစိနှိတိုင်းမစွန့်စားနိုင်ဘူးဆိုပြီးနှုတ်ထွက်သွားခဲ့ပါတယ်လီယိုနယ်ကစိတ်ပြတ်သွားခဲ့ပြီးသူ့စီပို့ထားတဲ့ยาနဲ့ရှိတဲ့မေးဝေအထက်ကဂျုံရသဆောင်ကိုယူလိုက်ပါတယ်အဲ့ဒီအရာကရောကျက်ပော့တစ်ခုဖြစ်ပြီးတစုံတစ်ယောက်ကခြေတော့ကြီးကိုရှာဖွေဖို့အတွက်လိတ်စာပေးထားတာပါလီယိုနယ်ကလည်းသူ့တိန်ထားခဲ့တဲ့ရှားကိုယူလိုက်ပြီး society all great men လို့ခေါ်တဲ့အဖွဲ့အစည်းကြီးပြည်သွားခဲ့ပါပြီးသူရဲ့တွေးရှိမှုကိုကြီးညာဖို့အတွက်အစီအဝေးကိုကြားဖြတ်ဝင်ခဲ့ပါပြီးအဖွဲ့အစည်းကိုရောလူအဖွဲ့အစည်းအတွက်အသောမှွန်ပဲမပြည့်စုံတဲ့တွေ့တီတနာလုပ်ငန်းကိုတာအမြဲတမ်းယူလာတတ်လို့လီယိုနယ်ကိုမုံတင်နေတဲ့ Lobby Cop Dan Spee ကဥဆောင်มารီဒါပဲမဲ့လီယိုနယ်ဟာတူတူရှာရှာပွေးတွေးရှိမှုတစ်ခုနဲ့ဒီအသိနဲ့အဖွဲ့ဝင်ဖြစ်လာဖို့အတွက်စိတ်ပိုင်းဖြတ်ထားပါပြီး Lobby Cop ကသူ့ကိုလောင်ပြောင်းလိုက်ပြီး Beef ကတကယ်ဆိုရင်တော့ဒဏ္ဍဝီတစ်ခုပါပဲလို့ဆိုလိုက်ပါပြီးသူတို့ရဲ့ទីရှိမှုကိုတက်တီပြနိုင်တဲ့ဏီလန်းကလည်းမရှိဘူးလို့ပြောပါ ຕົ້ມປ່ຽນတဲ့ອເນເນລີໂອເນຮາລັອບຈິຄອບກໍສິ່ງຂໍໄປເບຟູຍ໌ແລະຕີຊິມູກໍ သူတက်တည်ပြနိုင်မယ်ဆိုရင်လော့ပစ်ကော့ကသူ့ကိုအတင်းဝင်အဖြစ်လက်ခံရမှာဖြစ်ပြီးသူတက်တည်မပြနိုင်ဘူးဆိုရင်တော့သူရမျက်နာကိုဘယ်တော့မှမမြင်စေရတော့ဘူးလို့ပြောလိုက်ပါတယ်လော့ပစ်ကော့ကလည်းသူဆုံးရှုံးဆရာမရှိတာကြောင့်စိန်ခေါ်မှုကိုလက်ခံလဲပါရေးဒါပေမဲ့လည်းသူဘယ်လိုစွန့်စားမှုကိုမှမလုပ်ရင်မဟုတ်လူတိရှင်ချက်မှာပြောပြင်လဲလီယိုနဲဟာမဖြစ်နိုင်တဲ့အရာတွေကိုအောင်မြင်အောင်စွမ်းဆောင်နိုင်တဲ့အရည်အချင်းရှိသူတစ်ယောက်ဆိုတာသူသိပါတယ်ဒါကြောင့်မအောင်မြင်ဖို့အတွက်လီယိုနဲကိုတတ်ဖို့လူမိုက်တယောက်ငားရန်ခဲ့ပါရေးအဲ့ဒီအချိန်မှာပဲလီယိုနဲကအကြီးမားတဲ့ရှောက်ပိတ်တွေးရှိမှုအတွက် ទូយ៉ាទិមោនេធ្វើលាគេបាពីទូតជាမျိုးကိုយកတဲ့ខំមកတော့សាទេម៉ាបាတဲ့ទិតតអីធេគោលាន শ্যক ត្របារីយុទ្ធជាសូទលូពេលទិបិញនីជាកានី ချောင်းကြည့်နေတဲ့ဧရာမအကောင်ကြီးတကောင်ကိုသူတတိထားမိတွေ့ခဲ့ပါ रे ယိုနယ်ကသူ့ရဲ့အနောက်ကိုပြေးလိုက်တွေ့ခဲ့ပြီးတော့နောက်ဆုံးမှာဘီဖူကိုသူ့ရဲ့မြေလုံးထဲကိုရိုက်မြင်လိုက်ရပါပြီသူကတကယ်ပဲဘီဖူဖြစ်ပြီးတော့ပိုပြီးအောင်းဆဲရကောင်းတာကအင်္ဂလိပ်လိုလေပြောတတ်သေးပါ रे စာရေးစာဖတ်လဲလုပ်နိုင်ပါ रे လီယိုနယ်ရရှိထားတဲ့စာကိုလည်းဘီဖူကရေးဖို့ခဲ့တာပါလီယိုနယ်စီကအကူကြီးလိုအပ်တာကြောင့်သူ့ရဲ့လိုင်းကိုအแทးကိုခော့သွားလိုက်ပါ रे ဘီဖူကတင်းစားအแทးမှာလီယိုနယ်အကြောင်းကိုဖတ်လိုက်ရပြီး သူဟာဒန်ဒဝီအထက်ကတက်တော်ရီဘော့စင်ဝင်စားတာကြောင့်ဘီဖူသူ့ကိုလိုအပ်တာဖြစ်ပါりသူ့မျိုးစစ်ရနောက်ဆုံးအဖွဲ့ဝင်ဖြစ်တာကြောင့်အထီးကျန်နေရတာဖြစ်ပါりဒါပေမဲ့ဘီဖူရဲ့ရက်တီတို့ကဝမ်ကွဲတော်ဆတ်တဲ့အကြောင်းတိလိုက်ရလို့သူတို့မိသားစုနဲ့ပူးပေါင်းရှင်ပြီးလီယိုနဲ့ဟာသူတို့ကိုရှာဖို့အတွက်ကူညီပေးနိုင်သူလည်းဖြစ်ပါりအပြောင်းအလဲအနေနဲ့ဘီဖူကလီယိုနဲ့ရဲ့သူ့တိတ္တနာအတွက်လိုအပ်တဲ့အထောက်အထားအလုံးကိုပြောင်းပြီးမှဖြစ်ပါりဒါကအများတန်ရခဲ့ပါ bi လီယိုနေဟာယတိကိုရှာဖို့အတွက်ပြီးပြဆုံနဲ့အစီအစဉ်ကိုတိုက်ထားပါရင်သူ့ရဲ့ကွဲလွန်သွားတဲ့တငယ်ချင်းဖြစ်တဲ့သူ့တေတီဘင်ယာရှင်ကြီးအေဒိုရက်ဖော်နိုက်ကဒန်ဒဝီလာနင်တက်သွားပြီးကိုရှာဖို့မြေပုံကိုရေးဆွဲထားခဲ့တာပါသူကဟိမွန်တောင်တန်းစီခရီးထွက်နေတော့မှပဲတိုက်ဆုံသွားခဲ့ပြီးမဲ့သူ့ရဲ့လက်ထဲမှာနောက်ဆုံး깟ထားတဲ့အရာဖြစ်လို့သူ့မြေပုံကိုသူ့စနီးကထိန်းသိမ်းထားဆဲပဲဖြစ်ပါりဒါပဲလေလီယိုနေဟာသူ့ရေးစာဟောင်းဖြစ်တဲ့အတွက် အဒူရရဲ့ပြဿနာဖြစ်သူအဒယ်လီနာနဲ့ကောင်းမွန်တဲ့ဆက်ဆံရေးမရှိခဲ့ပါဘူးဒါပေမဲ့လီယိုနဲ့ဟာတူမကိုအသုံးပြုဖို့ကြိုးစားရှင်ခဲ့ပါတယ်ဒါပေမဲ့အရင်ဦးဆုံးဘီဖူအတွက်အထောက်ထားအတူလွားပါတယ်သူစီမှာမစ္စတာလင်းရဲ့စာရွက်တွေရှိနေသေးတယ်တော်မို့ တီဂိုကနေအစာထိုးလိုက်ပြီးအသုံးပြုဖို့ဆုံးဖြတ်လိုက်ပါရင်ဒါကြောင့်အခုစောတော့ဘီဖူကိုမစ္စတာလင်းလို့သူကခေါ်ဆိုလိုက်ပါရင်လီယိုနယ်ဟာတာရဲကိုအဝတ်အစားနဲ့အုပ်လိုက်ပြီးညအိပ်ရနေရရှာဖို့အတွက်ဘားတစ်ခုစီသွားပါရင်လော့ပစ်ကငားရန်းထတဲ့စတမ်ဆိုတဲ့လူမိုက်ကဘားစီကိုရောက်လာခဲ့ပါပြီသူကဘီဖူကလွဲလို့ရှားပါတက်တော်မြားစွာကိုတတ်ဖြတ်ရှင်းချောင်းနမေဆိုးနဲ့ကြော်ကြနေဆိုတာလီယိုနယ်ကလည်းချက်ချင်းကိုမမ်းမိပါရင်ဒါပေမဲ့စတမ်ကလီယိုနယ်အတူအခုဘီဖူကိုတတ်ဖို့အစင်တစ်ဖြစ်နေပါရင်ဒါကိုကြားတဲ့အခါမှာတော့လီယိုနယ်ကကြောက်လန့်နေကြာထွက်မပြေးပဲရဲရဲ ပြန်ပဲပြန်လဲတိုက်ခိုက်ပြီးတော့မစ္စတာလင့်ကိုလည်းသူကတူတူကာခွဲဖို့ပြောပါりသူတို့နှစ်ယောက်လုံးအတက်ရှင်ခဲ့ပြီမဲ့လီယိုနယ်ကစတန့်ကိုတော့မဖမ်းနိုင်ခဲ့ပဲနဲ့နမဲဆိုးနဲ့ကြော်ကြတဲ့ရာဆိုးကောင်ကလှည့်တဲမှာပျောက်ကွယ်သွားခဲ့ပါပြီနောက်တစ်မိနစ်မှာလည်းလီယိုနယ်ကအဒယ်လီနာစီကိုတွားလိုက်ပြီးမစ္စတာလင့်ကိုအပြင်မှာစောင့်နေခံပါりအဒယ်လီနာကလီယိုနယ်ကိုတွေးတော့မပြောပါဘူးသူဟာအလက်တက်ပြအတုပအခမ်းနာကောင်တော်မရောက်ခဲ့ပဲနဲ့အခုဆိုရင်ဒီကူကောင်ဆန်တဲ့သူ့ရဲ့လိုအပ်ချက်ကြောင့်သာ ပိုလာတာဖြစ်ပါりသူကတူမကိုတယောက်တည်း <th> ထားခဲ့တဲ့အချိန်မှာ엘레蒂프ကတူမရဘေးမှာရှိနေခဲ့တဲ့အကြောင်းလေသတိပြလဲပါりသူကနင်းတောင်းတမ်းပုံမှာတည်ဆုံသွားတဲ့အချိန်မှာပဲဂျပန်ကိုသူရလက်ထဲမှာတင်းတင်းကြပ်ကြပ်ကုန်ထားတာဖြစ်လို့ဒါကသူ့အတွက်အရေးကြီးတဲ့အမတ်တရားတစ်ခုဖြစ်ပြီးအဒယ်လီနာအနေနဲ့အဲ့ဒီအရာကိုမှပေးနိုင်ပါဘူး လီယိုနယ်ကပိုက်ဆံပေးမယ်လို့ကမ်းလှမ်းလိုက်တဲ့အခါမှာတော့အဒယ်လီနာကိုပို့ပြီးဒရာထရက်စေပါလိ။သူမဟာတူကိုအိမ်ထဲကနေမောင်းထုတ်လိုက်ပြီးမှ냐ပဲရတဲ့အခါမှာတော့သူကပြန်လာပါလိ။အလုံအိတ်ပြောင်းနေတဲ့အချိန်မှာလီယိုနယ်နဲ့မစ္စတာလင့်တို့ကအိမ်အထဲခိုးဝင်ခဲ့ပြီးလော့ကာကိုဖောက်ဖို့ကြိုးစားပါလိ။မစ္စတာလင့်ကပဒင်ပောက်ကနေလော့ကာတစ်ခုလုံးကိုတည်ထုပ်ဖို့သုံးဖြတ်ပေးပြီးဆူညံတန်ကြောင့်အလုံကိုနိုးတော့စေပါလိ။အဒယ်လီနာကလည်းသူတို့ကိုလိုက်ဖမ်းပြီးမယ်။လီယိုနယ်နဲ့မစ္စတာလင့်ကမြေပုံနဲ့အတူအချိန်မီကိုထွက်ပြေးတော့နိုင်ခဲ့ပါပြီ။နောက်ညမနက်မှာတော့သူတို့ကိုသူတို့အဒယ်လီနာစီကလွတ်အောင် လေးဝေလိုမျိုးရုပ်ဖြတ်လိုက်ပြီးမဲ့ ဘလိုးပဲဖြစ်ရှားတွေ့သွားခဲ့ပါပြီ။သူမကလီယို ਨੇ ကိုချင်းချဖို့တနက်တလက်ယူလာပေမဲ့လေစတင်ကကြဖြတ်ဝင်လာလို့ရက်သွားခဲ့ပါပြီ။သူမျိုးစိစုံမိတ်ပြလိုက်တော့လီယိုနေနဲ့အဒယ်လီနာတို့ကမစ္စတာလေးနဲ့အတူပြေးပုန်းလိုက်ကြပါမယ်။အဒယ်လီနာကသူရဲ့အိမ်မှာအထီးကျန်နေရတာကိုငင်းငွေ့လာတဲ့အတွက်လီယိုနေတို့ခရီးစင်မှာလိုက်ပါမဲဆိုပြီးလီယိုနေမှလည်းငင်းဖို့အတွက်အနေထားမှရှိတော့ပါဘူး။လီယိုနေကရထားပေါ်မှာရှိနေတယ်လို့ဟန်ဆောင်လိုက်ကစတင်ကိုလဲစားပြီးတော့သူရဲ့ဦးတီးယာကိုတခြားလမ်းကြောင်းတစ်ခုစီရွှေ့ရှယ်လိုက်ပါရင်လမ်းမှာပဲသူရဲ့အဖွဲနဲ့မြေ အောင်သွေးနှေးကြပြီးနယူးယောက်နဲ့လန်ဒန်ကိုဖြတ်တန်းပြီးတော့ဥရောပတိုက်ကိုရောက်ကအိန္ဒိယကနေတဆင့်ဖြတ်တန်းသွားရမှာဖြစ်ပါり။အဲ့ဒီကနေပြီးတို့ကဟိမဝန္တောင်တန်းစီကိုတက်တော့တဲ့အခါကြီးတွားနိုင်မှာဖြစ်ပြီးရှန်ကရီလာလို့ခေါ်တဲ့တို့ရဲ့ဥတီယာကိုရောက်ရှိနိုင်မှာဖြစ်ပါり။အဲ့ဒီနာမည်နဲ့ဒန်ဒရီတော်တော်များများကလူတောင်တွေပဲတော့မှအတက်မကြီးလာတဲ့မော်ဆန်တဲ့နေရာတခုလို့ဆိုကြပါり။ဒါပေမဲ့လည်းအလန်ဒီဖ်ဟာလူတောင်တွေမဖြစ်ထွန်းတဲ့နေရာဖြတ်ပြီးမစ္စတာလိန့်လိုမျိုးတက်သွားရရဲ့ပုံစံနဲ့ဆက်တိရှိနေတာလို့ယုံကြည်ခဲ့ပါり။ ဒီໄ taiwan ရဲ့တိနီယာအတိအကျမတိရဘိမဲ့လဲ엘နေ티브ကအနီလန်းကိုရှာဖိနိုင်ခဲ့ပါလိ။သူဟာတောင်းပေါ်ကလ lower လမ်းကြောင်းအလုံးကိုတိတဲ့ကာမူဆွဲတောင်းလန်းပြတယောက် ਨੇ တိပါလိ။သူတို့ကရှန်ကီလာကိုရှာတွေ့တာနဲ့ယတိကိုလည်းတွေ့ရမှာဖြစ်ပါလိ။ဒါကိုကြားတဲ့အခါမှာတော့မစ္စတာလင်းကစိတ်လှုပ်ရှားနေပြီးအော်ဟစ်ပါလိ။ စိတ်ကန်းကိုရောက်တဲ့အချိန်မှာပဲမစ္စတာလင်းဟာတကယ့်ကိုမှစိတ်လို့ရှာလိုက်ရလီယိုနယ်ကသူ့ကိုအမြန်ဆုံးတွားခိုင်းလိုက်ပါရင်စတမ်ကသူတို့ရဲ့အနောက်ကိုလိုက်နေတော့ဖြတ်ပြီးသူတို့ကိုတတ်လို့မပြီးမရှင်းသူကရပ်မှမဟုတ်ပါဘူးစတမ်ဟာသူတို့ကိုခြားတိတ်တွားခဲ့ပြီးလီယိုနယ်ရဲ့အတိအရာအကြောင်းနော့ပစ်ကော့စီကိုစားပုတ်လိုက်ပါရင်နော့ပစ်ကော့ကသူ့ရဲ့လက်ထောက်ကိုနောက်ထပ် လူဆိုရင်၅ရမ်းဖို့ ਨੇ လီယိုနယ်တို့လွမြောက်ဖို့အတွက်အခွင့်အရေးမရှိစေရန်စိတ်ကအာနာပိုင်တွေကိုလည်းလက်ထိုးဖို့အမိန့်ပေးပါလိ။လီဘောကိုယောက်တဲ့ခါမှာပဲလီယိုနယ်ကအက်ဒယ်လီနာကိုငင်းချင်ရင်ကန်လန်တဲ့အနေနဲ့တောက်เสียရပြပါလိ။ဒါပေမဲ့အက်ဒယ်လီနာကမစ္စတာလင်းကိုပို့အာယုံစိုက်တင်တယ်လို့လီယိုနယ်ကိုပြောပါလိ။တနာเสียတက်တော်ဟာသူ့အတွက်နောက်ဆုံးမျောလင်းချက်ဖြစ်တဲ့လီယိုနယ်ကိုအရင်အထင်ကြီးလုံးနေတာဖြစ်ပါလိ။ဒါပေမဲ့လည်းလီယိုနယ်ကတော့သူ့ကိုရေးရဆက်ဆက်ဆံပါလိ။ အဒေလီနာကလီယိုနယ်ကိုဘစ်ဖူနဲ့စကားပြောဖို့ပြောလိုက်ပြီးတနားစီယာတက်တွာကိုပော့ပအောင်ကူညီပေးဖို့အကြံပေးပါလိ။လီယိုနယ်က"အစ်မပြောတဲ့အတိုင်းလုပ်လိုက်ပြီးတော့မစ္စတာလိမ့်မြအသွေးတွေကိုနားထောင်ပြပါလိ။သူ့ရဲ့ယင်ဘတ်မှာအစမှတ်ပြတ်နာကျင်ကြိုက်ခဲနေပြီးအသက်ရှူကျပ်တဲ့အကြောင်းဆိုပါလိ။ဒါကမဖြစ်လာသေးတဲ့သူ့ရဲ့အိမ်မက်တစ်ခုကြောင့်ဖြစ်ပါလိ။လီယိုနယ်ကကဘာပေါ်မှာအကြီးကျယ်ဆုံးစွန့်စားသူဖြစ်လာဖို့ဇနရှိနေတာကြောင့်ဒီခံစားချက်ကိုသူနားလည်နိုင်ပါလိ။သူကလည်းသူ့ရဲ့နာမည်ကိုတမိုင်းမှာရေးထားခြင်းတဲ့အကြောင်းပြောပြမိပေမဲ့ มิสเตอร์ลิงကသူ့စီမှာအတိတ်ပဲရှိတဲ့နာမည်တော့မရှိပါဘူးလို့ဆိုပါလေအဲ့ဒါနေပဲလီယိုနယ်ကသူ့အတော့နာမည်တခုကိုသူ့ဘာသာသူရွေးဖို့ပြောလိုက်ပါလေမစ္စတာလင်းကဒီနေ့မှာသူ့ရဲ့လိုင်းကိုကိုအလေးလာခဲ့တဲ့ဆူဆန်ဆွေဆူဆန်လေးလာသူ့တရားအကြောင်းကိုပြောပြပါလေသူ့ကိုတွေ့တော့သူကမကြောက်ပဲပြုံးပြခဲ့ပါလေမစ္စတာလိမ်းဟာဒီဆူဆန်လေးလာသူ့ရဲ့နာမည်ကိုပေးရှင်ခဲ့ပါလေလီယိုနယ်ကမစ္စတာလင်းကိုကောင်းတောင်းရဖြစ်ပါစေလို့နှုတ်ဆက်ပြီးထွက်ခွာခဲ့ပြီမဲ့ Adelina ကိုတနတ်နဲ့ချိန်ထားတဲ့စတန့်ကိုတွစ်လိုက်ရပါတယ်။သူမကသူစီကံကိုထွက်ပြီးတော့ပြိုင်ပေမဲ့သူဟာ Leonne ကိုစတင်တိုက်ခတ်ပါလိ။ Tinbo ကလည်းမုံတိုင်အထဲကိုဝင်လာပြီးအလင်းအမြံကိုလှောက်ခတ်လာပါလိ။ Adelina ဟာ Tinbo ပေါ်ကနေပြုတ်ကျသွားတဲ့လျှာ Mr. Link ကကဲဖို့ကြိုးစားပါလိ။အဲ့ဒီအခါမှာပဲသူကဗစိန်နဲ့လိုက်နေခဲ့တဲ့စတန့်စီကံနဲ့ Leonne ကထွက်ပြေးရတဲ့အချိန်ပဲဖြစ်ပါလိ။ Leonne ဟာစင်းဂျန်ကိုဖြတ်ပြေးပြီးတောက်ခတ်လိုက်ပါလိ။အဲ့ဒီအခါမှာပဲ Mr. Link က Adelina ကိုကဲတင်လိုက် လီယိုနေနဲ့ပြက်လေပူပေါင်းပါမရီအဲ့ဒီနောက်သူတို့ရဲ့အသက်ကယ်လီဖို့တက်ပြီးထွက်ပြေးကြပါရီစတမ်ဟာဂန်းဆက်ကိုပြင်ရောက်ပြီးလော့ပစ်ကော့ကိုသူရဲ့ရှုံးနေမှုအကြောင်းအသိပေးပါရီလော့ပစ်ကော့ကစိတ်မရှည်တော့ဘဲနဲ့လီယိုနေကိုသူ့ပဒါသူဖမ်းဖို့ဆုံးဖြတ်လိုက်ပါရီလီယိုနေနဲ့သူရဲ့အဖော်တွေကဥယောပတိုက်ကိုယက်ထားတဲ့အိန္ဒိယတစ်တော်စီဖြတ်ပြီးခေးဆက်ခဲ့ကြပါရီသူတို့ဟိမွန်းတောင်းတန်းနေစီရောက်လာကြပြီးဒိတာခန့်နဲ့ဆက်တွေ့ဖို့ကြိုးစားပါရီအမျိုးသမီးငယ်တယောက်ကသူတို့ကိုသတိထားမိက"သင်မဟာ" ကာမူရဲ့မြေးဖြစ်တဲ့အချောင်းပြောပြပါလိ။သူတို့ကိုကာမူစီခေါ်သွားပြမယ်လေအဖွားကြီးရဲ့ဒရကကိုတော့တတိပေးခဲ့ပါလိ။သူမကိုမဆဘဲအထုတစ်ဖြည့်သူမရဲ့ခေါင်းပေါ်ထိုင်နေတဲ့ကြက်အချောင်းကိုမပြောဖို့ပြောပါလိ။ကာမူကသူတို့ကိုကြဲသားဆုပ်ပြုတ်နဲ့ကြဲနှုတ်လက်ဖျေးပြပါလိ။သူတို့နှစ်ယောက်လုံးဟာအယတာကမကောင်းပြမယ်လေကာမူဆိတ်ကျင်တတ်စီဖို့အတွက်စားခခဲ့ပါလိ။နောက်ဆုံးမှာတော့လီယိုနယ်ကပျောက်ဆုံးသွားတဲ့တောင်ကြားအချောင်းကိုမေးလိုက်ပြီးကာမူကလည်းတောင်ကြားဟာပျောက်ဆုံးသွားခြင်းမရှိပါဘူးလို့ဆိုပါလိ။ သူအလလိုဖွဲ့ထားတာဖြစ်ပြီးရှားဖွေနေတဲ့လူတွေကပျောက်သွားတာဖြစ်ပါလိမ့်။သူမဟာအစအပိုင်းမှာတော့ပူပန်းဆူရဖို့ငင်းဆိုပြပေမဲ့လီယိုနယ်ဟာမစ္စတာလင့်ကိုသူ့ရဲ့မိသားစုရှားဖွေပေးရှင်တဲ့အကြောင်းရှင်းပြလိုက်တော့မှကာမူကကူညီဖို့တဘောတူကာသူ့သမီးကိုလမ်းညွန်ပြလိုက်ပါလိမ့်။လီယိုနယ်နဲ့သူ့အဖော်ရိကဥတ္တိယာကိုထွက်ခွာသွားကြပြီးလောပြက်ကော့ကါလေးကာမူကိုရှားတွေ့သွားခဲ့ပါလိမ့်။သူ့မိကိုတတ်ပြမယ်လို့ချင်းချောက်ကရှန်ကီလာစီလမ်းညွန်ပြဖို့အတင်းအကျပ်စီခိုင်းပါလိမ့်။ มิสเตอร์ลิงကယတိရွေရဲ့ချေအားကိုမြင်လိုက်ရလို့စိတ်လှုပ်ရှားနေခဲ့ပါပြီးပျောက်ဆုံးသွားတဲ့သူ့ရဲ့ဝန်ကွဲလေးစီအပြေးလွှားတွားပြီးတော့လက်ဆွဲနှုတ်ဆက်ပါပြီးယတိဝေကမျောလင့်ထားတဲ့ပုရိုင်းဆိုင်ပြီးဧည့်သည်ဝေကိုသူ့ရဲ့အကြည့်အကဲစီခေါ်သွားကြပါပြီးသူမကမစ္စတာလင်းကိုဝန်ကွဲမောင်မအဖြစ်မမ်းမိပြင်မဲ့လေသူ့ကိုတွေးရတာကမပျော်ပါဘူးဒံတော်ကြီးတစ်ခုလုံးလူတွေကယူဆကြတဲ့ရှန်ကီလာရဲ့လှပချိုက်ဝမ်းကိုပြသဖို့သူတို့ကိုခေါ်သွားခဲ့ပါပြီးအဲ့ဒီနောက်ဒီကောင်းကင်ဘုံဟာယတိဝေနဲ့တားတက်ဆိုင်ပြီးမစ္စတာလင်းအတွက်နေရာမရှိဘူးလို့ဆိုပါနဲ့ဒါပဲမဲ့သူတို့ချိုက်ဝမ်း လို့ว่าทายามาเพลอตรึกก็เปลี่ยนคว่ําแล้วไม่ปล่อยไหนมาอิจิแกก็ตุยอ่ะสร้างนี่โกมิสเตอร์ลินโตอาตีตันด้วงจีอแท้มาปิดชะไล่พอไม่ไปปาร์ตี้มิสเตอร์ลินก็ท้องตะเนี่ยมาตึกตะใส่เงยนี่แค่ปีลีโอเนลก็โซไซตี้ออฟเกรทแมอภแขละหมคํามาโกซวยนี่แค่บีลีโอเนลเนี่ยตะโกนสั่นแดอบู่หมู่จ้า ဒေဒလီနာကဒရော့ထွတ်သွားပါပြီးမစ္စတာလိဟာအသက်ရှင်ရှင်စေပျောက်ဆုံးနေတဲ့အချိန်မှာပဲလီယိုနယ်ကလည်းမိုက်မဲတဲ့ကလပ်အကြောင်းပဲတွေးနေမိပါပြီးလီယိုနယ်ကဘာကြောင့်များသူ့ကိုမကြိုက်တဲ့လူရဲ့နဲ့အတူရှိနေပြီးသူ့ရဲ့ယုံကြည်မှုကပဲဘာကြောင့်ယုံကြည်နေတာလဲလို့တွေးလိုက်ပါပြီးပြီးတော့ဒေဒလီနာကလီယိုနယ်နဲ့မစ္စတာလိတို့ဟာသူတို့အတွက်မဟုတ်တဲ့နေရာမှာရှိနေနေကြတာရှင်အတူတူပဲလို့လည်းဆုံးလိုက်ပါပြီး တိမြတ်တဲ့လီယိုနယ်ဆွာကာလေဒန်ဒဝီတခုပဲလို့ပြောပါရီးဒီစကားကလီယိုနယ်ကိုလုံးဆောင်ပေးလိုက်ပြီးသူကတူတက်တီပြဖို့ပြန်ထားပါရီးမစ္စတာလင်းကိုတူအတွက်နေရာရှာပေးမယ်လို့လည်းဂတိပေးပါရီးမစ္စတာလင်းဟာဒဲလီနာကိုအပြင်ပြည့်တင်ပေးလိုက်ပြီးတော့သူမှာကဒရော့အပေါက်တက်နိုင်စီဖို့အတွက်ကူညီပေးခဲ့ပါရီးသူတို့ဟာနန်းတော်ကနေထွက်ပြေးကြပြီးရေခဲတခါကိုရောက်လာကြပါရီးဒါပဲမဲ့လော့ပုပ်ကတခြားဖက်မှာရှိနေပါရီးလီယိုနယ်ကို Society of Greatmen အဖွဲ့ကဘယ်တော့မှလက်ခံမှာမဟုတ်တဲ့အကြောင်းပြောလိုက်ပြီးမယ် လီယိုနယ်ကအဲ့ဒီအရာကိုမလုပ်ရှင်တော့ပါဘူး။သူဟာကြီးမားတဲ့အစွမ်းစားခံနေကိုတဘောချပြီးတော့တငယ်ချင်းကောင်းညီလေးရရှိခဲ့ပြီးဖြစ်ပါရင်ဒါကအမိုက်မဲတဲ့ကလတ်ထက်ပို့ပြီးရေးကြည့်ပါလေ။လော့ပစ်ကော့ကဒရာတကြီးနဲ့တ다가ပေါ်မှာသူ့ကိုတနတ်နဲ့ပြစ်ပါရင်သူဟာလီယိုနယ်ကိုဒီနေရာမှာတင်တိတ်သွားစေရှင်ပြီးတော့သူ့ရဲ့ကြီးကျယ်တဲ့ရှာပွေးတွေးရှိမှုအကြောင်းဘယ်သူ့ကိုမှမတိဆရှင်ပါဘူး။ဒါပေမဲ့သူ့လူရက်ကနောက်ပြန်ခံရပြီး top ပြုတ်ကော့ကပြုတ်ကြသွားခဲ့ပြီးတော့လီယိုနေနဲ့တွေ့ရဖို့ရီဟာတခြားတစ်ဖက်မှာတွဲလောင်းချနေခဲ့ပါり stamp ကသူတို့ကိုယ်ကဲတင်နိုင်ခဲ့ပေမဲ့လည်းပုဂ္ဂိုလ်ရေးရာကြီးဝဲမှုကြောင့်ငင်းဆုံခဲ့ပါりဒါပဲမဲ့ကံကြမ္မာဟာချက်ချင်းပဲ stamp ပြုတ်ကြသွားစေခဲ့ပြီးလီယိုနေကတွေ့ရဖို့နဲ့အတူ အပေါ်ကိုပြန်တက်နေပါလိ။သူကအဒယ်လီနာကိုသူ့နဲ့အစ်စ်ကပြန်စားဖို့ကြံလဲပြီပဲ။အခုချိန်မှာဆိုတော့သူမကိုသူမရှာဖွေရှင်းနေခဲ့ပြီးဖြစ်ပါလိ။သူမကိုနှုတ်ဆက်ပြီးတဲ့နောက်လီယိုနယ်နဲ့မစ္စတာလင်းတို့ကအင်ကိုပြန်လာပါလိ။ဒါကအဆုံးတတ်မဟုတ်သေးပဲအဆုံးမဲ့ဆွန့်စားမှုရဲ့အစပဲဖြစ်ပါလိ။လီယိုနယ်နဲ့မစ္စတာလင်းတို့ဟာသူ့ကိုလက်ခံဖို့တခြားသူတွေမလိုအပ်တော့ဘူး။သူ့ရဲ့ကိုပိုင်တန်ဖိုးကိုကိုယ့်ဘာသာကိုဖန်တီးကြရမှာဖြစ်ပါလိ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတို့တင်ရှိပါ යි ခင်ဗျာ။